င်နောက်ကြလေလို့လားဘုရားသခင်မနောက်ကြပါဘူးဘုရားသခင်မနောက်ကြဘူးသင်ကပဲဘုရားထံကိုလှည့်တာနောက်ကြကောင်းအောင်ကြတယ်ဘုရားသခင်အတင်းဆိုအမိလာဖို့ဘယ်တော့မှမနောက်ကြခဲ့ပါဘယ်တော့မှမနေခဲ့ပါကျွန်တော်တို့ကတော့ဘုရားစီကိုသွားပြီပဲနေနေတတ်တာကျွန်တော်တို့ကဘုရားနာမည်ကိုခေါ်ဖို့ရအတွက်မေ့နေတတ်တာအမေတို့ကျွန်တော်တို့ကလေကိုယ်တော်ယေရှုရဲ့တလုံးထည့်တဲ့ဘုရားသခင်ကတည့်ရထံကိုအပြေးလာမဲ့ဘုရားရှင်ဖြစ်တယ်။အာမင်။ဘုရားသခင်မျက်စိတော်နေရာတိုင်းမှာရှိနေတယ်။ဘုရားသခင်နားတော်အသက်ကိုအမြဲတမ်းနားဆွနေတဲ့နားဖြစ်တယ်။ကျမတို့ချစ်ရပါလေဆိုတဲ့သူတွေကကျမတို့အတန်တွေကိုညှင်းပယ်နေချိန်မှာဘုရားကဘယ်တော့မှမညှင်းပယ်ဘူး။အဲ့ဒါဘုရားရဲ့ဂတိတော်ဖြစ်တယ်။အာမင်။ဘုရားကဘာပြောလဲတဲ့ကျမဘုရားကိုစိတ်ချရတယ်။သင်မင်းရဲ့လွမ်းမိုးသောဇိုက်သေးကိုရှောက်သွားရတော့လေ။ဘီရန်တွေကမကြောက်ပါဘူး။ဘာလို့မကြောက်ရလဲကလဲ။သင်မင်းကဘာလဲ။သင်မင်းကဘာလဲ။အရေး။သင်မင်းကအရေး။ဖယားရဲ့သားသမီးကိုလာပြီးတော့ထိခိုက်လို့မရဘူး။ကျွန်တော်တို့ကဖယားပြင်ဆင်ထားတဲ့အချိန်မှာထွက်မယ်။ဖယားပြင်ဆင်ထားတဲ့အချိန်မှာရှင်းနေမယ်။ဒါကြောင့်ဖခင်ရဲ့သားသမီးဖြစ်တဲ့ကျွန်တော်တို့အတွက်တည်ခြင်းတရားအရေးဖြစ်တာ။အဲ့ဒီအဲ့ဒီတည်ခြင်းတရားရဲ့လုံးမမအောင်ထဲကိုသင်ရှောက်နေရရင်လေတဲ့။တည်ခြင်းတရားအရေးဖြစ်တယ်လို့ပြောမှတော့အရေးမြင်ရဖို့လည်းပါရှိရတယ်။ကျွန်မအရေးမြင်ရဖို့လည်းပါရှိရတယ်။ကျမအရေးကိုမြင်ရဖို့လည်းဘာရှိနေရလဲ။ဒါဆိုသင်သင်လေးရဲ့လွမ်းမိုးတဲ့ဇိုက်သေးကိုရှောက်သွားတဲ့အခါမှာဘသူရှိနေလို့။ဘသူရှိနေလို့လဲ။ဘသူရှိနေလို့လဲ။ဖယားရှိနေလို့။ဟာလေလုယ။အဲ့ဒီဖယားကတင့်ကိုစိတ်ချမှုပေးနေတယ်။အဲ့တော့တင်ကဘာလို့ရမလဲဆိုအဲ့ဒီအရေးကြီးကိုကြည့်ပြီးတော့ကြောက်နေပုံကိုအဲ့ဒီရေကတင့်ကိုလာကိုက်လို့လည်းမရဘူး။လာထိလို့လည်းမရဘူး။လာပြီးတော့ဖက်ပယ်ထားလို့လည်းမရဘူး။လာပြီးတော့ဆွဲချသွားလို့လည်းမရဘူး။တင်လို့မရလားအဲ့ဒီအရေးကိုကြိုးခိုင်းပြီးတော့အလင်းဘက်ကိုမျက်နှာမူရမှာဖြစ်တယ်အဲ့တော့ခက်ခဲခြင်းကိုကြုံတွေ့ရပြီဆိုရင်ဖယားသခင်ကပါပဲ gateway အပေါက်သေးသေးလေးကိုပေးတော့ gate hallelujah သင်မြင်နိုင်တဲ့နီးလဲတဲ့ဖယားသခင်ကားတွေကိုဖွင့်ထားပေးတယ်ဆိုရာကိုပြောနေတာ amenတဲ့မိသားစုဘုရားသခင်ဖွင့်ထားတဲ့တကားရှိတယ်။တဲ့ပညာရေးတဲ့ဘုရားသခင်ဖွင့်ထားတဲ့တကားတွေရှိတယ်။တဲ့ရဲ့အနာဂတ်တဲ့ဘုရားသခင်ဖွင့်ထားတဲ့တကားတွေရှိတယ်။ကျမတို့တွေဟာဘာမှမျှော်လင့်ချက်မရှိတဲ့သူတွေမဟုတ်ဘူး။အာမင်။အဲ့ဒီမှာဘုရားရှင်ကဘာပြောထားလဲဆိုတော့အသက်ငယ်စဉ်ကာလဧကရုပီမှာထွက်လာတော့ကသချင်းဆိုတကယ်သူတော်တဲ့ဖက်သူရောက်တော့ကသချင်းဆိုရနေတယ်။ဘာကိုပြောနေရလဲ။မတဲ့ရဲ့လက်ထဲကနေကျမတို့ကိုတွမြောက်စေတဲ့ဘုရားသခင်ကအခုသူခေါ်ဆောင်တဲ့လမ်းမှာလေတစ်ဖက်မှာလူချင်းချမ်းသာတဲ့ဝတ်မြောက်ရာအမှုရာတွေကိုသူပြင်ဆင်ထားတယ်လို့ပြောနေခြင်းဖြစ်တယ်။အာမင်။ဟောနေ့ရဲ့လက်ထဲကတော့တင့်ကိုဆွဲထုတ်နိုင်တဲ့ဘုရားကဘာမှဟုတ်တဲ့ဆင်းရဲဒုက္ခခဲကြနေဆွဲမထုတ်နိုင်ဘူးဆိုတော့မဖြစ်နိုင်ဘူး။အာမင်။အာမင်။ကျမတို့တိုင်းပြည်အတွက်မျှော်လင့်ခြင်းရှိနေတယ်။ကျမတို့ရဲ့စီးပွားရေးလုပ်ငန်းတွေအတွက်မျှော်လင့်ခြင်းရှိနေတယ်။အသင်ရရဲ့တဲ့ကတော့ကဲနှုတ်နိုင်တဲ့ဘုရားကဒီလောကနဲ့ဆိုင်တဲ့သင်္ခါရတရားတွေဘာဖြစ်လို့မကင်နှုတ်နိုင်ရမှာလဲ။ဟာလေလုယ။သင်နာမရှိဘုရားကိုစိတ်ချပါညီကောင်မတို့။သာရကာလမှာပဲကဲတင်တယ်လို့မထင်တာပါနဲ့။ယခုဘဝတည်းကကဲတင်နိုင်သောရှင်ဖြစ်တယ်။